ယောဂီတို့ကိုအရိယာဝါဒတရားတို့ကြီးဟောကြားလာခဲ့တာကို၄ရက်ပြီးသွားပြီ။ဒီနေ့ဆိုရင်၅ရက်မြောက်ပြီ။၄ပါးပြီးသွားပြီပေါ့အရိယာဝါဒတရားတို့၄ပါးဒီတရား၄ပါးနဲ့ပြည့်စုံနေရင်ကိုပဲအတော်ကိုပေးရန်အန္တရာယ်တွေလုံးချုံနေတော့ပါပြီ။ဒီတရား၄ပါးနဲ့ပြည့်စုံအောင်အားထုတ်နိုင်ရင်ကိုပဲတပည့်ချင်းတွေကတော့လွတ်နေတော့ပါပြီ။ဘုရားလည်းပဲအရိယဝါဒတရားတော်မှာဆရာရှင်ကိုရောင်မြတ်ကြီးက၁၀ပါးဟောကြားထားခဲ့တယ်။၅ပါးမြောက်ဖြစ်တဲ့အရိယဝါဒတရားပါလေဆိုတော့ကတိစာဘိကဝေဘိက္ခုပနုဏပစ္စည်းကသစ္စောဟောတိ။ဒီတဲ့တစ္ဆာများကိုပယ်ရမယ်လို့ဘုန်းကြီးတို့ခေါင်းစဉ်ဆောင်ပုဂ္ဂလိဖြည့်စဉ်ခါတော့ငါပြီးခဲ့လေးရမိကပယ်ရှင်းရာတစ္ဆာဒီတဲ့များဆိုပြီးတော့တရားခေါင်းစဉ်လေးတွေ၁၀ပါးဟောကြားခြင်းခါကာလတုန်းကပထမဦးဆုံးနေ့ကဆောင်ပုဂ္ဂလိဖြည့်ခဲ့အဲ့ဒီတစ္ဆာဒီတဲ့များဆိုတဲ့အဲ့ဒီတစ္ဆာဒီတဲ့များကိုနမငါအမိအားဖြင့်အရိယဝါဒတရားတို့နေရာမှာထည့်ထားတယ်ကတိစာဘေကဝေဘေကုပနုဏပစ္စည်းကတိသောဟောတိဘေကဝေယဟံတော်များဟုစင်တတုကတိစာဘေတုလျင်ဘေကုယဟံတိပနုဏပစ္စည်းကတိသောတစ္ဆာ၄ပါးကိုပေတိတိစီတံတစ္ဆာများကိုပေတိတိဟောတိဖြစ်သည်စီတံတစ္ဆာများကိုဘယ်လိုပင်ရှင်းထားသလဲဒါကိုမြန်ရှင်ကိုရောင်မြကြီးကကိုတော်တိုင်းနေအားဖြင့်ပြန်ပြီးတော့ဖြေချတော်မူရင်ဣဒဘေကဝေဘိက္ခုနောဘုဒ္ဓုတမဏပြမနာနာဘုဒ္ဓုပိစိကံတစ္ဆာနိတေယတိတံသာတောလောကောတိဝါအတ္တတောလောကောတိဝါအန္တဝါလောကောတိဝါအနန္တဝါလောကောတိဝါတံဇီဝံတံတရတံပရိရံတိဝါအိညာဇီဝံအိညာတရိရံတိဝါဟောတိတထာဂတောပရမရဏတိဝါနဟောတိတထာဂတောပရမရဏတိဝါဟောတိသန္နသဟောတိတထာဂတောပရမရဏတိဝါမေဝဟောတိနဟောတိတထာဂတောပရမရဏတိဝါသဗ္ဗနိတံနိနုဏနိဟောတိပရုဏနိသတ္တရိဝန္တနိမုဒ္ဒာနိဗဟိနာနိပတိနိတေသပတိနိတထာနိဧဝံခောဘေကဝေဘေကုပနုဏအပိစိကတိသောဟောတိဘေကဝေယံတော်များဥစ္စေတတုဣဟံဤသာသနာတော်၌ဘိက္ခုတို့ယဟံဘုဒ္ဓတမဏပြမနာနံများစွာသောယဟံပုံနာတို့၏ယာနိတံနိဘုဒ္ဓပစ္စည်းကတစ္ဆာမိအကျဉ်များစွာသောအတိတိသောတစ္ဆာဝါဒတို့သည်တန်တီရှိကုန်၏များစွာသောယဟံပုံနာအမိခံထားတဲ့ပုဂ္ဂိုလ်များအဲ့ဒီပုဂ္ဂိုလ်များဟာသီတံတစ္ဆာများရှိတယ်တဲ့ယာနိတံပုတုတ္တိကပစ္စာနိအကျဉ်များစွာသောအတိတိသောတစ္ဆာဝါဒတို့သည်တန်တီရှိကုန်၏တရားတိတံအတိတိသောတစ္ဆာဝါဒတို့ဟုသည်အဘယ်နည်းဟုမူကားလောကောတတဝဟုဆိုအပ်သောလောကသည်တတတောမပြည့်စည်ပင်အမြဲတည်၍နေသည်ဣတိဝါအမြဲတည်၍နေ၏ဣတိဝါဤသို့၎င်းတတဝါရီဟာမပြည့်စည်ပဲနဲ့အမြဲတည်နေတယ်လို့ဒီလိုယူဆထားတဲ့အယူအဆကလည်းရှိတယ်ဗျ။အန္တတတောလောကောတိဝါလောကောဟောတိတတဝဟုဆိုအပ်သောလောကသည်အန္တတတောပြည့်လျင်မပြည့်စည်ပဲအမြဲတည်၍နေသည်မဟုတ်ဣတိဝါဤသို့၎င်းတတဝါရီဟာတည်ပြီးလို့ရှိရင်မပြည့်စည်ပဲနဲ့အမြဲတည်နေတာမဟုတ်ဘူးလို့ဒီလိုယူဆပြီးတော့နေတဲ့အယူဝါဒလည်းရှိတယ်တဲ့အန္တဝါလောကောတိဝါတဲ့လောကောလောကတိအန္တဝါအဆုံးအပိုင်းအချာရှိဤဣတိဝါဤတို့၎င်းလောကကြီးဟာအဆုံးအပိုင်းချာရှိတယ်လို့ယူဆနေတဲ့အယူဝါဒလည်းရှိတယ်တဲ့အနန္တဝါလောကောတိဝါလောကောဟောဒီလောကတိလောကတတဝဟုဆိုသောလောကသည်အနန္တဝါအဆုံးပိုင်းချမရှိဣတိဝါဤသို့၎င်းလောကကြီးဟာအဆုံးပိုင်းချမရှိဘူးလို့ဒီလိုယူဆတဲ့အယူဝါဒလည်းရှိတယ်နဲ့တန်စီဝံတန်တရိရံတိဝါတန်တရိရံထိုယုတ်ကိုတန်စီဝံထိုအဘက်ကောင်းသည်တန်တရိရံထိုယုတ်ကိုမြည်ဣတိဝါဤသို့၎င်း
think on her hoddy yoga, you need a little, you know, you suddenly did a you suddenly in your in your yoga, madaba de chari, brida, e yoga, di, in your adega, madaba de chari, idiwa, idu laga. Adega, yoga, madaba de chadaba, chide. Hey, yoga, yihane, adega, madaba de chad, chide, lo, edilo, you san, need it. A youth ready, lazy. Hodi, that have a dobramarana, diwa, hodi, that have a dobramarana, diwa. That I get all that the wadi, Marana de Dima, Brana, like Hodi, she be itiwa, ido laga. That the waha, they beat it now, she did it, look, you swan it, you swan it, she did it. La Hodi, that I get all Brana de wa. That I get all that the wadi, Marana de Dima, Brana, like, na Hodi, Machido, Iwa, Machido, itiwa, ido laga. That the waha, they beat it now, Machido, look, you know. You suddenly did, you were suddenly there, she did. What is that? Nasa, what is that? Dagado, Brahmana, the water, Dagado, Dadawadi, Branadi, Dima, Brana, night. What is that? She may see the Daliendi Nasa, what did Machine Messi be Daliendi? She did them hobu, Machine them hobulo, you swanied, you swanied, she did. Niwa, what did now, what did that? Dagado, Brahmana, the wa. That Dagado, Dadawadi, Branadi, Dima, Brana, night. Niwa hodi si dile maho, na hodi mesi dile maho, idiwa idu lagao. Tadawa di dile na ma si dile maho bu mesi dile maho bu lo dilo. Yusuan biro nide yusa aswela nile sire de tabani. Lo zongo do dani do adidi do disa wada do go. Lo nani bea gondi hondi si goi, pano nani kauza bea gondi hondi si goi. Dadani so are going to be one dani tui an are going to be mo dani lo are going to be. Bahina ni be are going to be badini de gani de pamashedo are so are going to be hondi if you're going. Bekawinya domya uche dado eoko idolin bekuya handiwa yogi bogori. Banona disiga diso adili do disa wada go bedi di hondi sinze madwe jibabi do dari. Only Loga, you did my Buddha, Dada Nadoi, a Jimbeka, Pada, Yuara, Visura, Amyadi, Missy, Blavia. Yaku, living years of Yasin, Buddha, Yuara, Buddha, Dada Nadoi, a Jimbeka, Pada, Wada, the Yasin, years of Yap, Quentin, Bobo, the Moon, Chinoa, living. Piasin, Yi Dada Nadoi, a Jimbeka, Pada, Yuara, Missy, Bula. See, Ego, Yuara, Nego. Kuhama mande lo dilo yusa piosu bido nijari. Tege dabawa damane. Tege dabawa damane chintu bido jilangye suye no lebe. Manaro mahopa uri. Amari girebe. Eilo misa yuwararia. Kuhana du mande sobi yusa piosu nijade adwe erade gu pesika tisa. Bidan tisa duwe lo dilo sotabari. The Kuwa Danego, Mane Luyusanida. We know Buddha, you are a little bit of Kadamuria, Nidoda, Megasu, Mandayari, Sibula. He Elu Mandaya, this are the Ari, Sibulu, Dudu, Wara, Dudu, you are done in the way, Duruha, do this are the Ari, Sib. Dajamu, eh, this are the Ari, go, Bissika, Tisa, Tidan, this are the Lutidu Sutam. Any Tidan, this are to the Misa Wara, Dibu living. Here in a ruya san in a name Pokuha, Peri Piari. Here he didn't desire you, let a diamala, Peri Piamala. Here in a ruya san in a name Pokuha, Eri. Mesa, you are not look on a dinner desire you, Peri Piari. Any Mesa Wara, a two yoga of Balesia, Tatra Dickine, Oxida Dickie, in a Kubabe. Loga, my Tatra Dickie, you see me to do that. Togo let our hand be dido leve, sinye, sinye. Tene yama degon like Jonsu dido, sinye, sinye de lupine. Taha boyo yogi yada tatra de kile. Any tatra de dia, Buddha bada, lukayu nijare bogum yama leve di tatra de kile. Sinijare, poyo, toya di dali machi.
တော့ရည်တော်ဒီမှာတဦးတယောက်ကွယ်လွန်သွားပြီဆိုရင်အဲ့ဒီမှာလိမ့်ပြခွဲရတယ်လို့ဘာလို့ညာလို့မရှိဘူးလားရှိတယ်ဆက်လိမ့်ပြခွဲတယ်ဆိုတာဒီယုတ်ကိုကြီးကမရှိတော့သေသွားပြီခုမှအသက်ကောင်လိမ့်ပြကောင်လေးရှိနေတယ်လို့ယူဆရနေတာလीဒီခန္ဓာကိုယ်ကြီးကလည်းဒီမှာလောကကြီးကမှာသေသွားတာအသက်ကောင်လေးကမသေသေးဘူးရှိတယ်တခြားခန္ဓာကိုယ်ထဲမှာသူပြောင်းရွှေ့တော့မှလို့ဒီလိုပြောင်းရွှေ့ပြီးတော့
ဒီတတ္တရဒိဋ္ဌိဆိုရအယူအဆွေကြီးရှိမနေဘူးလားဗျာခွန်ကြီးတို့ရမှာတော့ရဒီမှာရှိနေတယ်ဒါမျိုးရတော့မသိဘူးပေါ့တော့ရဒီမှာခွန်ကြီးတို့လေးပြာခွဲတာတို့ဘာလုပ်တာတို့ညာလုပ်တာတို့ဆိုတာတွေရှိနေကြတယ်အဲ့ဒါဒီတတ္တရဒိဋ္ဌိယူဝါဒ၄ပဲနောက်ပြီးတော့ခွန်ကြီးတို့ဥစ္စေတဒိဋ္ဌိအယူရှိတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဒီဥစ္စေတဒိဋ္ဌိအယူရှိတဲ့သူကပုဂ္ဂိုလ်တ attva ဟာသိသွားရင်ဘာမှမရှိတော့ဘူးအကုန်လုံးပြောက်သွားတယ်လို့ဒီလိုယုံကြည်ယူဆကြတယ်။ဒါကြောင့်သူကလည်းပဲသိပြီးတဲ့နောက်ကိုဟိုဘဝဒီဘဝတွေရှိသေးတယ်ဆိုတာကိုအလကားအမှားတွေပဲလို့ဆိုပြီးတော့ပြချထားတယ်။ဒါဥစ္စေဒဝါဒ။ဘာဝါဒလဲ။ဒီဥစ္စေဒဝါဒဒါဥစ္စေဒဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်သိပြီးတဲ့နောက်ဘာဘဝမှမရှိတော့ဘူးအာလုံးပြတ်သွားပြီဆိုတဲ့အယူဝါဒကိုဒါဥစ္စေဒဝါဒဥစ္စေဒဒိဋ္ဌိခေါ်တယ်။အဲ့ဒါတွေဟာကိုယ်ယူနဲ့ကိုယ်တာမှန်းနေတယ်တကယ်သဘာဝဓမ္မအစ်စ်မှန်နေနဲ့ချိန်ထိုးပြီးတော့ကြည့်လိုက်လို့ရှိရင်မှန်နိုင်ရလားဗျာမမှန်ဘူးအမှားတွေကြီးတယ်ဒါကြောင့်ဒီမိစ္ဆာအယူတွေကိုတိတန့်တစ္ဆာတွေလို့ဒီလိုတိတန့်ခွဲပြီးတော့ထားအဲ့ဒီတိတန့်တစ္ဆာတွေကိုဒီအရိယာတို့ရဲ့စံနေအိမ်နဲ့နေတဲ့ပုဂ္ဂိုလ်များဟာဘာလို့ရမှာလဲပယ်ရမယ်ပယ်ရမယ်ဒါပေမဲ့ဘုန်းကြီးတို့ယောဂီများပယ်ရမယ်ဆိုလို့အထူးပယ်နေရတာမဟုတ်ပါဘူးဒီမှာကဘုန်းကြီးပြောလာခဲ့တယ်သတ္တရေခေနစိတ္တတာတတိအသောလျှောက်ကလေးနဲ့အမြဲမပြတ်ရှုမှတ်သွားလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာသင်္ခါရုပ္ပဆံညာရောက်တဲ့အခါကျတော့ဆက်နေမှုပိက္ခာနဲ့ပြည့်စုံသွားတယ်ဘုန်းကြီးမင်းကဟောခဲ့တဲ့ဆက်နေမှုပိက္ခာအဲ့ဒီဆက်နေမှုပိက္ခာနဲ့ပြည့်စုံသွားတယ်အဲ့ဒီကနေပြီးတော့အစဉ္အတိုင်းဘုန်းကြီးတို့ဝိပဿနာဉာဏ်ဤအစဉ္အတိုင်းတက်သွားလို့ရှိရင်သောတပတ္တိမဉ္ဇဉ်ကျောက်အဲ့ဒီသောတပတ္တိမဉ္ဇဉ်ရောက်ပြီဆိုရင်အဲ့ဒီတိသံတစ္ဆာတွေအကုန်လုံးကင်းပြောက်သွားပြီပယ်ပြီးဖြစ်သွားပြီမိစ္ဆာဒိဋ္ဌိကိုအကျွမ်းနဲ့ပယ်ပြီးသားဖြစ်သွားပြီသောတပ္ပမမိစ္ဆာဒိဋ္ဌိကိုအကျွမ်းနဲ့မပယ်တတ်ပေဘူးလားအားလုံးပယ်တတ်ထားတဲ့အတွက်ကြောင့်အဲ့ဒီတိသံတစ္ဆာတွေကိုအကုန်လုံးကင်းပြောက်သွားတယ်ဒီမိစ္ဆာဒိဋ္ဌိဘေးကြီးတွေအကုန်လုံးကင်းပြောက်သွားပြီသောတပ္ပဖြစ်ပြီဆိုရင်ဒါကြောင့်ယောဂီပုဂ္ဂိုလ်ဟာအရိယာတို့ရဲ့စံနေအိမ်ထဲမှာနေမဲ့ပုဂ္ဂိုလ်ဟာဘာလို့ရမလဲဆိုရင်အဲ့ဒီသီလံတစ္ဆာတရားတွေအထူးအဖြင့်ပြောရလို့ရှိရင်ပေါ်လျောင်ပြောရရင်မိစ္ဆာဒိဋ္ဌိပယ်ရမလားလက်ခံရမလားဒီအဲ့ဓာ ड़ी ကိုအားလုံးသောသောကပြောခဲ့တဲ့ဓာ ड़ी ပယ်ရမယ်သောသောကဘုန်းကြီးတို့ပြောခဲ့တယ်ဒါရင်လေဆိုတော့အဲတတ္တဝါဟာမပြည့်စည်ပဲနဲ့အမြဲတည်ရှိနေတယ်ဆိုတဲ့အယူဆွေးသည်တတ္တဝါတည်ပြီးလို့ရှိရင်ပြည့်စည်သည်အမြဲတည်ရှိနေသည်မဟုတ်ဘူးလို့ဒီလိုယူဆွေးနေတဲ့အယူအဆွေးသည်တတ္တဝါအဆုံးပိုင်းချရှိတယ်လို့ယူဆထားတဲ့ယူဆွေးတယ်။တတ္တဝါအဆုံးပိုင်းချမရှိဘူးဆိုတော့ယူဆွေးတယ်။အဲဒါကောင်ကြီးယုတ်ကောင်အတူတူပဲလို့ယူဆထားတဲ့ယူဆွေးတယ်။အဲဒါကောင်ကတခြားယုတ်ကောင်တခြားလို့ယူဆထားတဲ့ယူဆွေးတယ်။တတ္တဝါပြည်ပြည့်တဲ့နောက်ရှိသေးတယ်လို့ယူဆထားတဲ့ယူဆွေးတယ်။တတ္တဝါပြည်ပြည့်တဲ့နောက်မရှိတော့ဘူးလို့ယူဆထားတဲ့ယူဆွေးတယ်။တတ္တဝါပြည်ပြည့်တဲ့နောက်ရှိလဲရှိတယ်မရှိလဲမရှိဘူးလို့ယူဆထားတဲ့ယူဆွေးတယ်။တတ္တဝါပြည်ပြည့်တဲ့နောက်ရှိတယ်လည်းမဟုတ်ဘူးမရှိတယ်လည်းမဟုတ်ဘူးလို့ယူဆထားတဲ့ယူဆွေးတယ်။အဲဒါတိတံတစ္ဆာတွေပါတယ်ပါလိမ့်မယ်အဲ့ဒီတိတံတစ္ဆာတွေကိုမလုပ်ရမှာလဲဖယ်ရမယ်ဒါကြောင့်ခေါင်းကျင်စာပုံလေးတွေကပါတယ်လေးရမိရဖယ်ရှင်းရတစ္ဆာတိတံများဆိုတော့လေးရမိကဆိုတော့ဘုန်းကြီးတို့နံပါတ်1အရိယဝါဒတရားထဲမှာဘုန်းကြီးဟောခဲ့ပြီမိရ4ပါဟုတ်တယ်မလားကဲဒါလေးစာပုံတစ်ခုတွဲလို့ရသွားပြီဆိုလိုက်ရအောင်လေးရမိကဖယ်ရှင်းရတစ္ဆာတိတမြလေးရမိကပေရှင်ယတစ္ဆာတိတမြသုဘုန်းကြီးတို့ယောဂီများအောက်ထက်သောတပတ္တိမဉ္ဇဏ်တော်ရပြီဆိုရင်အဲ့ဒီမိစ္ဆာဒိဋ္ဌိဆိုတဲ့တစ္ဆာတိသံနေအကျွမ်းမဲ့ပယ်ပြီးမဖြစ်ပေဘူးလားနောက်တစ်ခါနံပါတ်6ဖြစ်တဲ့အရိယဝါဒကသတင်းစာဘေခဝေဘေကုတမဝေယတ္တိတနောဟောတိဘေခဝေယံလောမြာဥစ္စေသားတို့သတင်းစာဘေပုံပယ်နေဖြင့်ဘေကုယဟံတိ
ကထင်းသာဘေတောနိယံဘေကွေယံဒီသမဝေယသတ္ထေတနောရှာမိမှုအလုံးစုံကိုအကုန်ပဲဆုံးပြီးဟောဒီဖြစ်ပါသည်။အရိယာတို့စံနေနေနိမေပုဂ္ဂိုလ်ရှာမိမှုဤခင်ရမေပါရိကင်ရမှာလေ။သမဝေယသတ္ထေတနောရှာမိမှုအလုံးစုံကိုအကုန်ပဲဆုံးပြီးဟောဒီဖြစ်သည်။ ကာမေတနာကာမဂုဏ်ကိုရှာမိခြင်းကိုဘိနာပဲအပြည့်ဒီဟောဒီဖြစ်၏ကာမဂုဏ်ကိုပယ်ပြီးသားဖြစ်ရမယ်ကာမဂုဏ်ကိုရှာမိခြင်းဆိုရက်ကာမေတနာအဲ့ဒီရှာမိခြင်းဒီပယ်ပြီးဖြစ်ရမယ်တဲ့ဘဝေတနာဘဝကိုရှာမိခြင်းကိုဘိနာပဲအပြည့်ဒီဟောဒီဖြစ်၏ဇမသရိယေတနာမြတ်သောခြင်းကိုရှာမိခြင်းဒီပတိပတ္တတာညေဤဒီဟောဒီဖြစ်၏ ဒီကဝိညာဉ်တော်များအိုချက်သားတို့ဧဝံကိုဤသို့လင်းပိတ်ခုယဟန်ဒီဝါယောဂီပုဂ္ဂိုလ်ဤသမဝေယံတထေတနောရှာမိမှုအလုံးစုံကိုအကုန်ပဲဆုံးပြီးဟောဒီစဉ်စဉ်မှန်သွေးဖြစ်ပါပြီတော်တည်း။ဒီတော့ရှာမိမှုကင်းရမယ်။ဘာလို့ရှာမိမှုကင်းရမှာလဲဆိုရင်တဲ့ရှာမိမှုဆိုတာဘာတွေလဲဆိုတော့ကာမေတနာကာမဂုဏ်ကိုရှာမိခြင်းပါကိုရှာမိခြင်းလေ။ ဘဝေဒနာတဲ့ဘဝကိုရှာမိခြင်းတဲ့ဓမ္မသရိယေဒနာမြတ်သောအချက်ကိုရှာမိခြင်းလို့ရှာမိခြင်း၃မျိုးရှိတယ်ဘယ်နှမျိုးရှိပါလိမ့်မယ်အဲ့ဒီ၃မျိုးဒီရှာမိမှုဤကင်းရမှာကာမဂုဏ်ကိုရှာမိခြင်းဆိုတာကဘာလဲဆိုတော့ကာမဂုဏ်အာယုန်တွေကိုနှိမ့်သက်တာရပြီးတော့လိုက်လံရှာမိနေတာကိုဆိုလိုပါတယ် ကောင်းတဲ့အာယုန်တွေလေရူပါယုန်ကောင်းကောင်းလေးတွေတာရုံကောင်းကောင်းလေးတွေကန္တာယုန်ကောင်းကောင်းလေးတွေယန္တာယုန်ကောင်းကောင်းလေးတွေအတွေ့အထိအာယုန်ကောင်းကောင်းလေးတွေအဲ့လိုအာယုန်ကောင်းကောင်းလေးတွေကိုလိုက်ပြီးတော့ရှာမိနေတာအဲ့လိုလိုက်လံပြီးတော့ရှာမိနေတာကိုကာမဂုဏ်အဲ့ဒါဘုန်းကြီးတို့ယောဂီများပဲကြမှာဒီကာမဂုဏ်ကိုရှာမိခြင်းကပဲကြမှာမြင်တယ်လေဆိုရင်ဒီပထမဥဆုံးဟောလာခဲ့တဲ့တတိယအဆောင်
ူပဒနာဉာဏ်ဤနာမရူပပရိစ္ဆေဒဉာဏ်ကစပြီးတော့အစဉ်စဉ်ရင်းပြည့်ပြည့်စုံသွားတဲ့အခါသောတပတ္တိမြင့်ဉာဏ်ရပြီးသောတပန်ဖြစ်တယ်။အဲဒီတော့လည်းပဲဒီရှားမင်းမှုကြီးမငြိမ့်ဘူး။ရှားမင်းရတော့မေသောတပန်မှလည်းပဲခုနဘဝတောင်းနေရတယ်။ရှားမင်းနေရတော့တဂရဂံမိမဉ္ဇဉ်ပူဉ္ဇဉ်ကိုတဂရဂံမိမဉ္ဇဉ်ပူဉ္ဇဉ်ဆက်ရောက်ပြီးတော့အဲ့ဒီကဆက်လက်ရှိမှာပွားများအထုသွားလို့တဂရဂံမိမဉ္ဇဉ်ပူဉ္ဇဉ်ဆက်ရောက်လို့တဂရဂံဖြစ်ပြီးဆိုရင်လည်းပဲအဲ့ဒီပုဂ္ဂိုလ်ဟာဆရာမင်းမငြိမ့်နေဘူးအနာဂံဖြစ်ပြီးရှိအောင်ဆက်လက်ပြီးတော့အထုအောင်မယ်ဆင်းနဲ့အထုတဲ့အခါကလည်းကျတော့အနာဂံမိမဉ္ဇဉ်ပူဉ္ဇဉ်ဆက်ရောက်ပြီးတော့အနာဂံဖြစ်တဲ့အခါကျတော့သူကအဲ့ဒီကြမှာဆရာမင်းမငြိမ့်နေအဲဒီကြမှာရှာမိမှုကနေနေအဲဒီခါကျတော့ဘုန်းကြီးတို့ယောဂီများအနာဂံမှာကာမဂုဏ်ရှာမိမှုဟာလုံးလုံးမရှိတော့ဘူး။အနာဂံပုဂ္ဂိုလ်ကကာမဂုဏ်အာယုန်ကြီးရှာမိမှုကြီးရည်ရလားဗျ။အနုဇာဖြစ်တဲ့ကာမဂုဏ်ကြီးကအကုန်လုံးပယ်ပြီးသားဖြစ်သွားပြီ။ဒါကြောင့်ကာမဂုဏ်ရှာမိမှုအားလုံးသလုံးစုံကိုအကုန်မရှိတော့ဘူးကာမဂုဏ်ရှာမိမှုတွေမရှိတော့ဘူး။အကုန်လုံးကျင်းသွားပြီ။အဲဒီကျတော့မှအနာဂံရောက်မှကာမဂုဏ်ရှာမိမှုတွေကျင်းသွားတာဖြစ်တော့ယောဂီပုဂ္ဂိုလ်ဟာပယ်ထည့်အောင်ကျိုးစားရမှလည်းဆိုရင်ဒီအနာဂံမိမဉ္ဇဉ်ပူဉ္ဇဉ်ဆက်ရောက်ပြီးဖြစ်အောင်အနာဂံရောက်အောင်အားထုတ်ဖို့ရမလိုပြီဘူးလားဗျာ။အင်းအားထုတ်ဖို့လိုတယ်။အနာဂံရောက်မှဒီကာမိတနာကာမကိုရှာမိခြင်းကကျင့်သွားမှာ။နောက်တကနံပါတ်2ကဘဝရှာမိခြင်း။ဘာကိုရှာမိခြင်းလဲ။ဘဝရှာမိခြင်းဆိုတာကအနာဂံမှလည်းပဲမငြိမ့်သေးဘူး။သောတဘာမှလည်းပဲဘဝရရအောင်ရတော့တဂရဂံမှာလည်းနောက်တဲ့နှစ်ဘဝရအောင်မယ်အနာဂံမှာလည်းဘုန်းကြီးတို့ယောဂီများရူပဘဝအရူပဘဝကိုအလိုရှိနေသေးတာပဲရှင်ကိုဘဝကလေးနဲ့ကိုတာယာနေသေးတာပဲဒါကြောင့်အနာဂံမှာလည်းဘဝဆံပြီးခြင်းမငြိမ့်ဘူးယဟနာဖြစ်သွားတော့မှသူကငြိမ့်တယ်ဘာဖြစ်သွားမှငြိမ့်မလဲယဟနာဖြစ်သွားပြီဆိုရင်နောက်တဲ့ဘဝရပါဦးမလားရှင်မရတော့ဘူးယဟနာဖြစ်သွားတဲ့အခါကျမှငြိမ့်တယ်ဒါကြောင့်ဘုန်းကြီးတို့ယောဂီများကအဲ့ဒီဘဝရှာမိခြင်းတွေကရှင်အောင်ယဟန္တာဖြစ်အောင်အားထုတ်ရမယ်။ဘာဖြစ်အောင်အားထုတ်ရမလဲ။ယဟန္တာဖြစ်တည်အောင်အားထုတ်ရမယ်လို့ဆိုလိုပါတယ်။ဒါတွေကလည်းအထူးတော့ဘုန်းကြီးတို့ယောဂီများအထူးအထွေအထူးစမ်းလုပ်ပြီးတော့အားထုတ်နေရတာတော့မဟုတ်ပါဘူး။ရှင်ဘန်းကဘုန်းကြီးပြောလာခဲ့တဲ့အတိုင်းတတိကလေးနဲ့ပေါ့တတိဆောင်ရှောက်ကလေးနဲ့
အမြဲရှုမှပြီးတော့အစဉ်အတိုင်းလိုက်သွားလို့ရှိရင်ဘုန်းကြီးတို့ယောဂီများဝိပဿနာဉာဏ်ဤစိစိတက်တဲ့ကသောတာပတိမညာပုညာရောက်သောတာပန်ဖြင့်တဂရဂံမိမညာပုညာရောက်တဂရဂံဖြင့်အနာဂံမိမညာပုညာရောက်အနာဂံဖြင့်အရဟတမညာပုညာဆက်ရောက်ပြီးယဟန္တာဖြစ်ပြီးအဲ့ဒီယဟန္တာဖြစ်တဲ့အခါကျတော့အဲ့ဒီဘဝဆံမိခြင်းဤအကုန်လုံးမငြိမ့်နေဘူးလားအကုန်ငြိမ့်သွားပြီနောက်တခါဘုန်းကြီးတို့နံပါတ်3ကပြမစရိယမြတ်သောအကျင့်ကိုဆံမိခြင်းပါချမ်းမိခြင်းနဲ့လေမြတ်တော်အကျင့်ကိုဆံမိခြင်းဆိုတာကတော့မြတ်တော်အကျင့်အဲ့ဒီမြတ်တော်အကျင့်မှန်ကိုမသိသေးတဲ့ပုထုရှင်ပုဂ္ဂိုလ်မှာဟိုအကျင့်ကဟုံလုံးလို့ဒီအကျင့်ကဟုံလုံးလို့အဲ့လိုဟုံလုံးလို့ဟုံလုံးလို့နဲ့လိုက်ပြီးတော့ဆံမနေရဘူးလားကဲခွန်ကြီးတို့ယောဂီများတရားအားထုတ်တော့မယ်ဆိုရင်တရားတာသွားရကောင်းမလားအဲ့ဟိုဤတာသွားရင်ကောင်းမလားဒီဤတာသွားရင်ကောင်းမလားမဟာစီသွားရင်ကောင်းမလားမိုးကုတ်သွားရင်ကောင်းမလားဘယ်သွားရင်ကောင်းမလဲဟောအဲ့လိုဟိုလုံးလုံးနဲ့ဆံမိနေတာဒါပုထုရှင်ဒီမှာမြတ်တော်အကျင့်ကိုဆံနေတာဘာကိုဆံနေတာလဲအမှန်သိသေးလို့လားမသိသေးလို့လားအဲ့လိုမသိသေးတဲ့အတွက်ကြောင့်မဟုတ်လုံးနဲ့ဆံနေတာဟာဒီမှာတရားရည်တာကနေပြီးတော့တရားတွေအာထုတ်သွားတယ်တရားတွေအာထုတ်သွားတဲ့ခါလေးရက်ပေါင်းများစွာအာထုတ်လို့ဉာဏ်ရှင်တရားတွေလာတော့ဉာဏ်ရှင်တရားတွေနာသွားလို့ပြည့်စုံသွားတယ်ဆိုရင်ဘုန်းကြီးတို့တရားတခြားတရားတွေလိုက်လာပြီးဆရာကြီးလို့သိလားတကယ်လို့မပြည့်စုံသေးရင်တော့ပြင်လိုက်ပြီးတော့မဆရာရည်ဘူးလားတော့ကြာဟိုဤတာကဟုံလုံးလို့ဒီဤတာကဟုံလုံးလို့ဟုတ်တယ်မလားဟုံလုံးလို့နဲ့လိုက်ပြီးတော့ကြာနေရတာရှင်မင်းတာဘာလုပ်နေတာလဲရှာမိနေတာလေမြတ်သောခြင်းကိုလိုက်ရှာနေတာဒါတွေ့သေးလို့လားမတွေ့သေးလို့လားတရားမတွေ့သေးလို့လိုက်ရှာနေတာတရားတွေ့သွားတဲ့ပုဂ္ဂိုလ်ကရှာစရာလိုသေးလားမလိုတော့ဘူးသူ့အနေနဲ့သူပြည့်စုံသွားပြီဒါချင်းတကယ်အစ်မတရားတွေပဲငါးဌာနမှာဒီဉာဏ်နဲ့အကုန်တွေ့နေပြီအကုန်မြင်နေပြီအကုန်သိနေပြီဒါအမှန်တည်းသိတယ်အမှန်တည်းမြင်တယ်ဒါမြတ်စွာဘုရားဟောတဲ့တရားတွေပဲဘုရားဟောတဲ့တရားနိမ့်တဲ့ငါအထုတ်နေရတာအထုတ်နေရတဲ့ပြည့်ဒီဉာဏ်အရှင်းတန်းနေငါမှပြည့်စုံနေပြီလို့ဒီကဲပိုင်ပိုင်နိုင်နိုင်ဆုံးဖြတ်နိုင်သွားပြီဆိုရင်ဘာမှတခြားအကျင့်ကြီးဆရာတရားလူသေးရလားဗျာဒီဟိုအကျင့်ကဟိုလုံးလို့ဒီအကျင့်ကဟိုလုံးလို့ ਨੇ ဒီလိုလိုက်လာဆရာဝေပြီးတော့ယူဆနေတာအဲ့ဒီယူဆတွေကိုဘုန်းကြီးတို့ယောဂီများသိမှသိရမြတ်သောအကျင့်ကိုဆံမိခြင်းအဲ့ဒီမြတ်သောအကျင့်ကိုဆံမိခြင်းကဘယ်ရောက်မှဘုန်းကြီးတို့ယောဂီများငြိမ်းပါလေဆိုရင်တောတပတ္တိမြင့်ညာကုညာရတဲ့အခါအဲ့ဒီမြတ်သောအကျင့်မှဖြစ်တဲ့မဂ္ဂင်7ပါးတရားအသိကိုအဋ္ဌဉာဏ်นี่အမှန်တိုင်းသိမသွားပြီဘုလားဗျာအဲ့လိုသိသွားတဲ့အတွက်ကြောင့်မို့တခြားဘုန်းကြီးတို့ယောဂီများအကျင့်นี่လိုက်လံပြီးတော့ရှားကြရလူသေးရလားမိစ္ဆာဆိုတဲ့အယူအဆွေအယူအဆတွေအကုန်လုံးငြင်းပြီးတော့မသွားပြီဘုလားသောတပတ္တိမင်းညာဘုညာကမိစ္ဆာယူဆကိုအကုန်လုံးမိစ္ဆာဒိဋ္ဌိကိုအကုန်ပယ်တတ်တယ်ဟုတ်တယ်မလားမိစ္ဆာဒိဋ္ဌိကိုအကုန်ပယ်တတ်တယ်ဟိုဟာလို့လို့ဟိုတရားကောင်းလို့လို့ဒီတရားကောင်းလို့လို့ဆိုတာကဘုန်းကြီးတို့ယောဂီများဒါကိုကိုကိုပိုင်ပိုင်နိုင်နိုင်မဆုံးဖြတ်နိုင်တဲ့အယူဆပဲဟုတ်တယ်မလားဒီအဲ့ဒီအဆုံးဖြတ်ကိုဘုန်းကြီးတို့ပယ်နိုင်တာဘယ်တန်းကြောင့်ပယ်နိုင်မလဲဆိုရင်သောတပတ္တိမဉ္ဇဉ်ရပြီဆိုမှအဲ့ဒီပုဂ္ဂိုလ်အကုန်လုံးပယ်နိုင်တယ်ဒါကြောင့်ဘုန်းကြီးတို့ယောဂီများအဲ့ဒီမြတ်သောခြင်းကိုရှာမိခြင်းဆိုရင်ဘယ်ရောက်အောင်အားထုတ်ရမလဲဆိုရင်သောတပတ္တိမဉ္ဇဉ်ရအောင်အားထုတ်ဟုတ်တယ်မလားသောတပတ္တိမဉ္ဇဉ်ရပြီဆိုရင်ကတော့ဟိုဟာကောင်းလို့လို့ဒီဟာကောင်းလို့လို့ရှာပြန်လို့ရည်လားဒီမလို့တော့ဘူးအဲ့ဒီရှားမီးမှုယောဂီပုဂ္ဂိုလ်ဟာဘာလို့ရမလဲကျင်းစင်ရမယ်အရိယာတို့ရဲ့နေနေနေမဲ့ပုဂ္ဂိုလ်ဟာဒါကျင်းစင်ရမယ်နော်ဒါနံပါတ်6အရိယာဝါဒနောက်တစ်ခါနံပါတ်5အရိယာဝါဒကပါလိနံပါတ်5ဖြစ်တဲ့အရိယာဝါဒကဒီမှာမနှောက်ကျူးတဲ့စိတ်အကြံစီရှိရမယ်စိတ်အကြံစီကလည်းပဲစင်ကျင်ရမယ်လို့ဆိုလိုပါတယ်ကတင်းစာဘိကဝေဘိက္ခုအနဝိနာသင်္ကပောဟောတိဘိကဝေယံတောမြံဥစ္စတတုကတိဇာဘေတုလင်ဘေကုယံဘိနဝိနာသင်္ကပောမနောက်ချူသောစိတ်အကြံစီရှိသည်ဟောတိဖြစ်သည်ဘိကဝေယံတောမြံဥစ္စတတုဣရဥဒါနာတော်၌ဘိကုနောယဟံဘိကုနောယဟံသည်ကာမသင်္ကပောကာမဂုဏ်နှင့်စပ်သောအကြံအစီကိုပဟိနောပေးအပ်ပြီးသည်ဟောတိဖြစ်၏ဇံပါရသင်္ကပောသူတော်ဟိတိကျေပစ္စည်းရဲ့အတွက်ကြံစီခြင်းကိုပဟိနောပေးအပ်ပြီးသည်ဟောတည်ဖြစ်၏။ဝိဟိနသင်္ကပ္ပောနှင်းစေဝိဟိနသင်္ကပ္ပောသူတော်မဟာ၏ကို
ဟောဒီစင်စစ်မတွေ့ဖြစ်ပါပြီတော့တည်း ဘုန်းကြီးတို့ယောဂီများနံပါတ်ခွန်ဖြစ်တဲ့အရိယာဝန္တတရားတော်ကမနောက်ကျူသောစိတ်အကြံစီရှိရမယ်။ယောဂီများစိတ်အကြံစီတွေဟာစင်ကြယ်ပြီးတော့နေရမယ်လို့ဆိုလိုပါတယ်။စိတ်အကြံစီတွေဟာစင်ကြယ်ပြီးတော့နေရအဲ့လိုစင်ကြယ်ဖို့ဆိုတာကလည်းဘုန်းကြီးတို့ယောဂီများအထူးအဆန်းလျှောက်ပြီးတော့ပွားများနေရတာမဟုတ်ပါဘူး။ ဖြစ်တိုင်းဖြစ်တိုင်းဘုန်းကြီးတို့ယောဂီများတတိကလေးနဲ့မှတ်နေလို့ရှိရင်စိတ်ကြံစီအားလုံးစင်ကြယ်ပြည့်စုံပါတယ်။ဖြစ်တိုင်းဖြစ်တိုင်းဆိုတာဘုန်းကြီးတို့ယောဂီများမျက်စိကမြင်နိုင်နားကကြားတိုင်းနှာခေါင်းကနံတိုင်းလျှာကရာသာစသီတိုင်းအတွေ့အထိတွေ့ထိတိုင်းစိတ်ကိုစဉ်းစားကြံစီတိုင်းပေါ့အာယုံတော်ရဆုံတိုင်းဆုံတိုင်းယောဂီပုဂ္ဂိုလ်ဟာအမြင်မပြတတိကံပြီးတော့ရှုနေလို့ရှိရင် တခြားစိတ်ကြံစိတ်ဝန်ဆိုင်လေးရလားဒီတော့မှန်စိတ်ကြီးတဲ့စိတ်ကြံစီလေးမသင်ကျဲသေးဘူးလားသင်ကျဲသွားတယ်သင်ကျဲသွားတယ်ဒီတော့အဲ့ဒီလိုဘုန်းကြီးတို့ဒီမှာအမှတ်တတိလေးနဲ့စစ်တမ်းရှင်းပေါ်တိုင်းတော့အမူအရာတိုင်းကိုတတိကပြီးတော့မပြတ်ရှုမှတ်နေပြီဆိုရင်အဲ့ဒီရှုမှတ်နေတဲ့ပုဂ္ဂိုလ်မှာဖြစ်ဆုံးသွားတယ်ကာမဝိတ္တနဲ့လိုချင်နှက်တဲ့ပြီးတော့ကြံစီမှုရင်လည်းပဲ အဲ့ဒီကြံစီမှုရဲ့အကြံစီလေးကိုရှုမှတ်လိုက်ရုံပဲစဉ်းစားရင်စဉ်းစားရင်ကြံစီတယ်လို့မှတ်လိုက်ရုံပဲရှုမှတ်လိုက်လို့ရှိရင်အဲ့ဒီမကောင်းတဲ့ဒီမှာကာမဝိတ္တစိတ်အကြံစီတွေဟာလည်းပေါ်လာပြီးရပါဖြစ်သွားတာဖြောက်သွားတာပဲဘာမှတည်နေနေတာမတွေ့ရဘူးပေါ်လာပြီးဖြောက်သွားတာပဲအဲ့ဒီကာမဝိတ္တအကြံစီတွေဖြစ်ပေါ်လာရင်လည်းအဲ့ဒီအကြံစီတွေကိုရှုမှတ်ပြီးတော့ဖြောက်လိုက်ဖြောက်သွ
သူမြင့်နေတယ်။တရားရှုမှတ်နေတဲ့အခါမှာတခါတည်းမှာကောင်းစိတ်တွေဝင်လို့ခန္ဓာယံမကောင်းစိတ်တွေလေးပဲမဝင်နိုင်ဘူးလားလေ။ဒါယဟန္တာမှမဟုတ်ပဲပုထုရှင်ပုဂ္ဂိုလ်တွေလည်းဖြစ်မှာပေါ့။ကောင်းတဲ့စိတ်တွေလည်းဝင်တာပဲမကောင်းတဲ့စိတ်တွေလည်းဝင်တာ။အခုဆိုရင်ဘုန်းကြီးတို့ယောဂီများတရားထုတ်တာဒီနေ့ဆိုရင်9ရက်မြောက်ရှိပြီ။ခွန်င်းလို့ရှိသွားပြီဆိုတဲ့အခါကလည်းကြတော့ဟောပြန်မှုရတာပါလေကျန်တော့တယ်၃ရက်ပဲကျန်တော့တယ်၃ရက်ပဲကျန်တော့တာဆိုတော့အဲ့ဒီမှာပြန်ရင်ဘာလုပ်ရအောင်လဲပြေဖို့သွားအောင်လို့ဟောစိတ်တရားစိတ်တရားတခါနေမကောင်းတဲ့စိတ်တရားတခါဒီထဲမှာဝင်လာတာအဲ့လိုစိတ်ပြန်စီမျိုးတွေလက်ခံရမှလားပြန်ရမှလားပြန်ရမှပြန်ရမှရှုမှတ်နေတဲ့အာယုံပေါ်မှာရှုစိတ်ကလေးတိကျပြီးတော့မြင်နေရအဲ့လိုမြင်နေလို့ရှိရင်သူတော်ဘာတွေတည်တည်ပြည့်ပြည့်တွေကျန်စီတဲ့ကျန်ပါရဝိတ္တတိရောဝင်နိုင်သေးရလားညာမဝင်နိုင်တော့ပါဘူးတကယ်လို့အဲ့ဒီကျန်ပါရဝိတ္တတိဝင်နေတယ်သူတစ်ပါးဒီပေါ်မှာဒီစီပစ္စည်းတွေအတွက်မိမိစိတ်တွေကမကောင်းတဲ့အကြံစီတွေကြံစီနေလိုက်တယ်ဆိုရင်အဲ့ဒီကြံစီစိတ်ကူးနေတဲ့စိတ်ကူးစိတ်လေးကိုပဲပြန်ပြီးတော့စိတ်ကူးတဲ့စဉ်းစားရင်ရှုမှတ်လိုက်လို့ရှိရင်အဲ့ဒီမှတ်လိုက်တဲ့မှတ်လိုက်တဲ့အဲ့ဒီကြံစီမှုစိတ်ကူးမှုလေးဟာလည်းပဲဖြစ်သွားမှာလေဟင်းသူလည်းပဲကြောက်သွားတာပဲဘာမှကြည့်မြင်မနေဘူးကြောက်သွားတာပဲပေါ်လာပြီးကြောက်သွားတာပဲမြတ်စွာဘုရားကတပည့်တင်္ခါရအိဋ္ဌာလို့ပဲဟောတယ်။ယုံနာဓမ္မတင်္ခါရတရားတွေကမမြင်ဘူး။ယုတ်တရားလည်းမမြင်ဘူးလို့နန္တရားတွေကလည်းဘာဖြစ်လဲ။မမြင်ဘူးအဲ့ဒီကြံစီတွေကလည်းဘာမှမမြင်ဘူးမကောင်းတဲ့ကြံစီတွေနဲ့ကြောက်သွားတာ။ဒါကြောင့်ဝိညာဉ်ကဝိတ္တနဲ့စပ်ပြီးတော့ရှင်းသေးဖို့ကြံစီရင်သူတစ်ပါးတွေကိုရှင်းသေးဖို့ကြံစီမိရင်လည်းအဲ့ဒီကျန်စီမှုတာလေးကိုယောဂီပုဂ္ဂိုလ်ကရှင်းမနိုင်ရုံနဲ့တကယ်လို့တတိပြပြီးတော့မိမိရဲ့ရှုမှတ်ရအာယုံပေါ်မှာရှုမှတ်စိတ်ကြီးမြင်နေပြီဆိုရင်လည်းသူတော်ဘာကြီးကိုမြင်စဲလို့တဲ့အကျံစီတွေဝင်နိုင်ပါဦးမလားဗျာမဝင်နိုင်ပါဘူးဝိညာဉ်သာဝိစေအခုဘုန်းကြီးတို့ယောဂီများထိုင်နေတတိဆောင်ဆောင်လေးနဲ့ယံတဲ့တတိဆောင်ဆောင်လေးနဲ့တွားနေတတိဆောင်ဆောင်လေးနဲ့စားနေတတိဆောင်ဆောင်လေးနဲ့အိတ်နေတတိဆောင်ဆောင်လေးနဲ့နိယရကတိုင်းယောဂီပုဂ္ဂိုလ်ဟာအမှုရာတိုင်းအမှုရာတိုင်းမှာတတိဆောင်ဆောင်လေးထားပြီးတော့ရှုမှတ်နေတယ်။အဲလိုတတိလေးအဆောင်ဆောင်ပန်းနေတဲ့ပုဂ္ဂိုလ်များဒီမကောင်းတဲ့အကုဒ္ဒလဝိတ္တတိဝင်ဝင်ရပါမလား။ဟောအင်းကြီးအင်းကောင်းတွေသိုးရအရာရှိကြီးများနေတဲ့အင်းကြီးချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ရဲ့အင်းကြီးအဲဒီအင်းကြီးမှာ
ကျွန်တော်ဆိုတဲ့အကြောင်းလျှောက်ထားတယ်။အဲ့ဒီအကြောင်းလျှောက်ကောင်းနေလို့ရှိရင်တကူတည်းများလူစုဝင်နိုင်မှာဟုတ်မလား။အဲ့လိုမဝင်နိုင်လို့ပဲ။ကြောင်းမှာလည်းပဲတတိယပြီးတော့ဒါမပြတ်ချွတ်မှတ်နေပြီဆိုရင်ဒီတတိလေးအကြောင်းလျှောက်ကပ်ပြီးတော့ပါနေပြီဆိုရင်ဒီကံမဝိတ္တဓမ္မနာဝိတ္တဝိညာဉ်နာဝိတ္တဆိုတဲ့အကုသလဝိတ္တတွေဝင်ခွင့်ရပါမလား။မရတော့ဘူး။ တကယ်လို့အဲ့ဒီဝိတ္တတွေဝင်လာလို့ရှိရင်လည်းအဲ့ဒီဝင်လာတဲ့ဝိတ္တတွေကိုပဲကျန်စီရင်ကျန်စီတယ်စိတ်ကွင်းရင်စိတ်ကွင်းရင်စဉ်းစားရင်စဉ်းစားတယ်လို့ရှုမှတ်လိုက်လို့ရှိရင်ရှုမှတ်လိုက်တဲ့ရှုမှတ်လိုက်တဲ့အဲ့ဒီစဉ်းစားစံစီစိတ်ကွင်းမှုတွေဟာလည်းပဲဘာဖြစ်သွားတာလဲ။ကျောက်သွားတာပဲ။ဒါကြောင့်ကျန်စီမှုတွေဟာလည်းပဲဘုန်းကြီးတို့ယောဂီများကျွမ်းနေပြီ။အဲ့ဒီလိုရှ
အဲ့ဒီယဟနာဖြစ်သွားတဲ့အခါမှာတော့ယဟနာဖြစ်သွားတဲ့ပုဂ္ဂိုလ်မှာတော့ဒီစိတ်အကျဉ်းကြီးဟာအမြဲတမ်းရှင်နေပြီးတော့မနေဘူးလားအဲ့ဒီယဟနာပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီလိုခုအကုသလဝိတ္တဖြစ်တဲ့ကာမဝိတ္တဇံပါဒဝိတ္တဝိဟိန္ဒဝိတ္တဒီလိုမကောင်းတဲ့အကုသလဝိတ္တတွေဝင်နေမှာဟုတ်မလားမဝင်နေတော့ဘူးအဲ့လိုမဝင်နေတော့တဲ့အတွက်ကြောင့်ယဟနာပုဂ္ဂိုလ်မှာစိ
ချိုးစားပြီးတော့မရှိမှရလို့ဘူးလားယဟနာဖြစ်ပြီးဒီအောင်ချိုးစားရှိမှရမယ်ယဟနာဖြစ်သွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်အကျဉ်းကြီးတွေဟာလည်းရှင်နေပြီးတော့မသွားနိုင်ဘူးလားရှင်နေပြီးတော့သွားနိုင်တယ်ဒါနံပါတ်5အရိယဝါဒနောက်တစ်ခါနံပါတ်6အရိယဝါဒနံပါတ်6အရိယဝါဒကဘာလဲဆိုတော့ဒီအိရဲ့ကာယသင်္ခါရရှိရမယ်ဒီလိုကံတင်္ခါရရှိရမယ်။အဲဒါကိုဒီမှာမျက်စောပြောရှင်ကုလမေကြီးကတင်းစွာဒိဂဝေဒိက္ခုပတ္တတကံယတင်္ခါရဟောတိ။ဒိဂဝေယံတော်မြတ်အုပ်ဖြစ်သတို့ကတိစာပင်တို့လည်းဒိဂဝေယံဒီဝါယောဂီပုဂ္ဂိုလ်သည်ပတ္တတကံယတင်္ခါရတော်ညီသောကံယတင်္ခါရရှိသည်ဟောတိဖြစ်သည်။ဒိဂဝေယံတော်မြတ်အုပ်ဖြစ်သတို့ဤရာဤနာနာတော်၌ဒိဂဝေယံသည်ဝါယောဂီပုဂ္ဂိုလ်ဒီပုဗ္ဗေဝံသေဥစွာသောဥပ္ပစာရဇံခဏ၌ပင်လျင်ဒုက္ခတသဒုက္ခကိုလည်းပဟနာယပေခြင်းကြောင့်ဒုက္ခတသဒုက္ခကိုလည်းပဟနာပေခြင်းကြောင့်ဒေါမနတဒေါမနတနာဝံတာမှုစိတ်ပြမှုတို့၏အထင်ဓမ္မယချုံငင်းခြင်းကြောင့်အဒုက္ခမဒုက္ခဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်သောဥမေခာတတိပါတိတုတ်တွင်ဥပေခာတိဖြစ်စီအပ်သောတတိကျင်းကျင်းချင်းရှိသောသတုဒ္ဒဇာနံသတုဒ္ဒဇံကိုဥပတံပိဇာကကဝင်စား၏ဝိဟာရတိနိဧကဝိညာဉ်တော်မြတ်ဥစ္စတ္တတို့အင်းဟောဤတော်လင်းဒိဋ္ဌိယဟန်ဒီဝါယောဂီပုဂ္ဂိုလ်သည်သတ္တရာကကတင်္ခါရောနိမိတောကကတင်္ခါရာရှိသည်ဟောဒီကျင်းကျင်းမတိဖြစ်ပါလိတော်တည်းတရားစမပွားများအားထုတ်နေတဲ့ပုဂ္ဂိုလ်အထူးအဖြင့်သမထတရားတွေပွားများနေတဲ့ပုဂ္ဂိုလ်ဟာရှင်ဥပ္ပဇ္ဇာဥပ္ပဇ္ဇာတမာတိအဲဒီဥပ္ပဇ္ဇာတမာတိဥပ္ပဇ္ဇာဇံညအဲဒီဇံညလာပြီဆိုရင်အဲဒီပုဂ္ဂိုလ်ဟာရှင်းနာကိုလည်းပြောရှင်းရကိုလည်းပြောသူတို့သင်္ခါရုပ္ပဇ္ဇာဉာဏ်ရနေတယ်လို့ပေါ့ရှင်းနာရှင်းရကိုတခါအငြင်းညာထားပြီးရှင်းနေတယ်လို့ဒီမှာလည်းအဲဒီမှာဥပ္ပဇ္ဇာဇံဖြစ်နေတဲ့ပုဂ္ဂိုလ်ဟာဒုက္ခကိုလည်းပယ်ဆံတယ်ဒုက္ခကိုလည်းပယ်ဝန္တာမှုစိတ်ပြည့်မှုဉာဏ်လည်းဝန္တာမှုလည်းမရှိဘူးစိတ်ပြည့်စိတ်ဆုံးမှုလည်းမရှိဘူးအားလုံးကဆုံးနေပြီတော့အတ္တကမဒုက္ခနဲ့ဒုက္ခနဲ့မဟုတ်ဒုက္ခနဲ့မဟုတ်တော့ဥပ္ပဒါတိပါဠိတုတ်တင်ဥပ္ပဒါတိဖြစ်စီအောင်တော့တူအမြင်များတတ်ပြီးရှိနိုင်တဲ့ဒီမှာဥပ္ပဒါတိဖြစ်နေတယ်အဲဒီခါမျိုးမှာစဉ်းကျင်ပြီးတော့သတ္တဇံနဲ့ဖြစ်နေတယ်အဲဒီသတ္တဇံရနေပြီဆိုရင်အဲဒီပုဂ္ဂိုလ်ဟာကာယတင်္ခါရကိုနီးအင်းပြီးတော့နေတယ်လေကာယတင်္ခါရဒါနဲ့နီးအင်းနေတယ်ဆိုတော့ထုတ်ဆက်လွန်းတော့ထတဲ့ဝင်တဲ့ဟာနင်းပြီးတော့နေတယ်သုဒ္ဓဇာန်နဲ့ပြည်ဆုံးတာအဲဒီထတဲ့ဝင်တဲ့နင်းနဲ့သုဒ္ဓဇာန်နဲ့ပြည်ဆုံးအောင်လုပ်တယ်အဲဒီဇာန်ကတော့ဘုန်းကြီးတို့ယောဂီများတတိတစ်ချာရအောင်အားထုတ်ယူရပါတယ်ဒါသမထတရားကိုပွားများပြီးတော့ယူရပါတယ်သမထတရားကိုပွားများအားထုတ်မှသာလေဒီဇာန်ကိုရပါတယ်ဒါတိတိအားထုတ်ယူရပါဒါကတော့ယဟနာဖြစ်ုံနဲ့လည်းပဲပုဂ္ဂိုလ်တိုင်းမှာဒီဇာန်ကိုမပြည့်စုံနိုင်ပါဘူးယဟနာတဲ့ယဟနာတိုင်းမှာလည်းဒီဇာန်ကိုမပြည့်စုံရပါဘူးအဘိညာ၆ပါးနဲ့ပြည့်စုံတဲ့သက်လပညာဆိုတဲ့ယဟနာပုဂ္ဂိုလ်ကြီး။နောက်ပြီးတော့ဝိဇ္ဇာ၃ပါးနဲ့ပြည့်စုံတဲ့တိဝိဇ္ဇာဆိုတဲ့ယဟနာပုဂ္ဂိုလ်ကြီး။
ဒီလိုထူးခြားတဲ့ယဟန္တာတွေဒါဒီသုဒ္ဓဇာနဲ့ပြည့်စုံပါလေဒုက္ခဝိပဿနာလို့ခေါ်တဲ့ခွန်ကြီးတို့ဒုက္ခဝိပဿနာလို့ခေါ်တဲ့ယဟန္တာတွေမှာတော့ဖြင့်ဒီဇံကိုမရဝိပဿနာတက်တက်နဲ့သွားတဲ့ပုဂ္ဂိုလ်ဒီဇံမရခွန်ကြီးတို့အခုရှိနေတာဝိပဿနာတက်တက်နဲ့သွားနေတာခွန်ကြီးတို့ဒီလိုချင်းမာဇီဆရာတော်ဘုရားကြီးရဲ့မိကသမထမယောရှိတဲ့နဲ့ဝိပဿနာတက်တက်နဲ့သွားနေတာဒုက္ခဝိပဿနာခေါ်တယ်အဲလိုဝိပဿနာတက်တက်နဲ့သွားနေတဲ့အတွက်ကြောင့်ဒီသုဒ္ဓဇာနရနိုင်ပါမလားမရနိုင်ဘူးအဲ့ဒီကမိမိပါရမီလို့ရှိလို့ကျိုးစားပြီးတော့အထုတ်သွားရင်သောတာပန်တဂရကံအနာဂံယဟနာဖြစ်ဒီလိုတာတွေအကုန်လုံးငြိမ်းနေတယ်ဒီလိုတာတွေကိုပယ်တတ်နေတယ်ဒါပေမဲ့လို့ဒီဇာတိမရဇံကုန်မရဇံကုန်မရပြီမယ်လို့လည်းပဲအဲ့ဒီယဟနာတွေမှာမုဒ္ဒံကိုတော့ရှင်အချားအချားယဟနာတွေလိုပဲအဲအချားအချားယဟနာတွေလိုပဲမရောက်နိုင်ဘူးလားဗျာဒီမုဒ္ဒံကိုတော့ရောက်နိုင်နေမျိုးတော့ပြနေတာပါဗျာဒီဇာတိကြည့်ဆိုရင်တော့ပို့ပြီးတော့ကောင်းတာပေါ့ကံအရှင်တန်းမြင့်တဲ့ဘောပါလေရှင်တန်းမြင့်ပါဆိုတော့လည်းနိဗ္ဗာန်ရောက်ဖို့ကလည်းအဓိကဖြစ်တော့နိဗ္ဗာန်ရောက်တဲ့အခါကျလို့ရှိရင်ဘုရားရေသာလပိညာယဟန္တာရေတိဝိဇ္ဇပတ္တယဟန္တာရေဒုက္ခယဟန္တာရေလို့ဘာမှဆွေးဝေးချင်ကြမရှိတော့ဘူးမထူပါဘူးရှင်ငင်းတာခြင်းကတော့ရှင်အတူတူပဲမဟုတ်ပေဘူးလားဗျာဒီရှင်ငင်းတာခြင်းကတော့အတူတူပါပဲဒါကြောင့်အဓိကကတော့ဘုန်းကြီးတို့ယောဂီများဟာရှင်ငင်းဖို့တာအဓိကပဲရှင်ငင်းအောင်ကျူလာဖို့ပဲအရင်ကြည့်ရူလာရင်အဲရှင်ငင်းကြောင်ဖြစ်တဲ့အဲ့ဒီမှာမဟာသီတ္တဝိပဿနာတရားတွေအားထုတ်လို့ရှင်ငင်းတော့ပြီဆိုရင်အရိယာဝိရဲ့စာနေအိမ်နဲ့မှမနေရဘူးလားအေးဒီမှာကတော့ဒီတရားသင်္ခါရထပ်ပတ်ဝင်တဲ့ငင်းနဲ့သုဒ္ဓဇံလေးတွေရအောင်အားထုတ်ပါလို့ဆိုလိုပါတယ်အဲ့ဒါကိုဒီမှာအဲရှင်ကျင်ဟိုကာယသင်္ခါရတွေငင်းအင်းရမယ်ဆိုတော့အဲ့ဒီမှာဆောင်းပုံလေးခေါင်းကြီးပြေးပြေးခြင်းခါတော့ကဘလူပင်းနေလဲဆိုတော့ရှာမီပင်းစင်ကြံကြည်နေဖတ်ဝင်နေသေးတာဆိုပြီးတော့အဲ့ဒီမှာသုံးဖို့တွင်းပြီးတော့ဆံပုံလေးတစ်ခုပေးနေတယ်အခုသုံးဖို့ပြီးသွားပြီဆိုလည်းလို့ကြောင့်အဲ့ဒီဆံပုံလေးလည်းဆွနေကြအောင်လို့ရှာမီပင်းစင်ကြံကြည်နေဖတ်ဝင်နေသေးတာရှာမီပင်းစင်ကြံကြည်နေထွက်ဝင်နေစီတာဒီယောဂီပုဂ္ဂိုလ်ဟာဒီအရိယာတို့ရဲ့စံနေအိမ်ထဲမှာနေလို့ရနေရောမယ်နေခြင်းနဲ့ဆိုရင်ရှားမှုမှုရပါလို့ရမလဲကျင်းစင်ရမယ်။ဘာလို့ရှာမိမှုကျင်းစင်ရမလဲဆိုရင်ကာမဂုဏ်ရှာမိမှုရောမကျင်းစင်ရဘူးလား။ဘဝကိုရှာမိမှုရောမကျင်းစင်ရဘူးလား။ဉာဏ်တော်အကျင့်ကိုရှာမိမှုရောမကျင်းစင်ရဘူးလား။အဲ့ဒီရှာမိမှုတွေကျင်းစင်ရမယ်။နောက်တစ်ခါနံပါတ်7နံပါတ်9အနေအချင်းကတော့ကြံကြည်နေ။ဟုတ်တယ်မို့လား။အကျဉ်းလေးကျင်းရမယ်။သိကျန်နေတာလေးပဲကျင်းနေရမယ်ဆိုတော့ဘုန်းကြီးတို့ဘာရင်ကျင်းနေရမှာလဲဆိုရင်ကာမဝိတ္တ၊ပြပါရဝိတ္တ၊ဝိဟိနာဝိတ္တအဲ့ဒီအာဟုဒနာဝိတ္တတွေပါလို့ရမလဲကျင်းရမယ်အဲ့လိုအာဟုဒနာဝိတ္တတွေကျင်းပြီဆိုရခါကြတော့ဟောရှုမှန်နေရတာမှာစိတ်ကြံစည်ရမှာစိတ်ကြည့်ရမကြည့်နိုင်ဘူးလားညာအဲကျင်းနေလာတယ်နောက်နံပါတ်7ကပါလဲဆိုတော့ထွက်ဝင်ရင်းစီတာတဲ့ဒီတရားတွေဟာဒါအရိယာတို့ရဲ့စံနေရင်တရားတွေနောက်တစ်ခါဘုန်းကြီးတို့ယောဂီများနံပါတ်7နံပါတ်9ဖြစ်တဲ့အရိယာဝါဒနမကုတ်တဲ့အရိယဝါဒကပါလဲဆိုတော့ကတိစာဘေကဝေဘေကုတ်တွေ့မုဒ္ဒာစိတ်တော်ဟောတည်ဘေကဝေယံတို့များဥစ္စတာတို့ကတိစာဘေတုလင်းဘေကုယဟန်ဒီဝါယောဂီပုဂ္ဂိုလ်ဒီသူဝိမုဒ္ဒာစိတ်တော်ကောင်းစွာလွတ်တော်စိတ်ရှိသည်ဟောတည်ဖြစ်သည်အရိယတို့ရဲ့စံနေနဲ့နေရမယ့်ပုဂ္ဂိုလ်နေလိုတဲ့ပုဂ္ဂိုလ်ဟာကောင်းစွာလွတ်တဲ့စိတ်ရှိရမယ်ဒါစိတ်ရှိရမလဲအဲ့တော့ဘယ်လိုကောင်းစွာလုပ်ရမှလဲဆိုတော့ဣဒံဘေကဝေဘေကုဏောရာဂစိတ္တံဝိမုတ္တံဟောတိဒေါသစိတ္တံဝိမုတ္တံဟောတိမောဟစိတ္တံဝိမုတ္တံဟောတိဘေဝကောဘေကဝေဘေကုတဝိမုတ္တံစိတ္တောဟောတိဘေကဝေယံတော်များဥစ္စတတို့ဣဒံဤသာသနာတော်၌ဘေကုဏောယဟံတိစိတ္တံစိတ်တိယကတ္တမမူယာကမဝိမုတ္တံလွတ်ပြီးဟောတိရှိ၏ဆရာရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာတမ်းမမူယာကမမူစေလို့လွတ်နေရမယ်။စေတံစိတ်ဒီရာဂံတမေမူရာဂမှာဝိမုတ္တံလွတ်ပြီးဟောတုဖြစ်၏။စေတံစိတ်ဒီဒေါသစိတ်တေစိတ်စုမူဒေါသမှာဝိမုတ္တံလွတ်ပြီးဟောတုဖြစ်၏။စေတံစိတ်ဒီမောဟတွဲဝေမူမောဟမှာဝိမုတ္တံလွတ်ပြီးဟောတုဖြစ်၏။ဣန္ဒြေယံတို့များဥစ္စေတတို့ဧဝံကောဣတုလင်ဘိက္ခုယဟံတိ
ကောင်းစွာလွတ်တော်သိရှိသည်ဟောဒီစင်စင်မတွေ့ဖြစ်ပါ၏တော်သည်ကောင်းစွာလွတ်တဲ့သိရှိရမည်ပြောဒေဟနုပြီးတော့စိတ်ကလွတ်ရမှာလဲဆိုရင်ညာကကြမ်းမဲ့မှုဆိုတဲ့ညာကတရားတွေမှာလွတ်မြင်ရမည်စိတ်ပြည့်စိတ်ဆုံးမှုဆိုတဲ့ဒေါသတရားတွေကနေပြီးတော့လွတ်မြင်ရမည် ဒီဟုဆိုတဲ့မောဟတရားတွေကနေပြီးတော့လွတ်နေရမယ်။တူဝင်ဟုဆိုတဲ့မောဟတရားတွေကနေပြီးတော့လွတ်နေရမယ်။ဒီညာကဒေါသမောဟဆိုတဲ့တရားစုတွေကနေပြီးတော့ဒီစိတ်ကလေးဟာပါလို့နေရမလဲ။လွတ်နေရမယ်။အဲ့လိုလွတ်အောင်ဘယ်လိုလုပ်ရမလဲဆိုရင်ဘုန်းကြီးတို့အရှင်တိုင်းနဲ့အားထုတ်သွားလို့ရှိရင်အရှင်တိုင်းနဲ့တတိကပြီးတော့ဘုန်းကြီးတို့ယောဂီနဲ့ပေါ်တိုင်းနဲ့ပြည့်ရှုမှတ်ပြီးတော့ချက်ပေါ်
ဒါအရင်ကမင်းနဲ့တောင်မှဘုန်းကြီးတို့မကွာရတဲ့မပင်ရသေးပါဘူး။စုမနေရဲ့ဝိပဿနာမေကလေးလေးကိုပဲစုမတဲ့အာယုံပေါ်မှာမျက်စိကြီးတက်ပြီးတော့ဒီနေတဲ့အခါမျိုးမှာဖောင်းတဲ့အာယုံလေးပေါ်မှာပင်တဲ့အာယုံလေးပေါ်မှာကျွမ်းရင်ကျွမ်းတဲ့ပေါ်နိုင်ရင်နိုင်တဲ့ပေါ်ချမ်းရင်ချမ်းတဲ့ပေါ်မှာအဲဒီစုမတဲ့အာယုံပေါ်မှာရှုပ်ကိုလေးတက်ပြီးဒီနေတဲ့အခါကလည်းမှာဘုန်းကြီးတို့ယုံကြည်များရာဂဆိုတဲ့ကိလေသာတွေဝင်နိုင်သေးရဲ့လား။ဒေါသမောဟကိလေသာတွေဝင်နိုင်သေးရဲ့လား။အဲ့ဒီအချိန်ကြီးမှာအာယုံမဆက်ပြီးနေနေတဲ့အချိန်ကြီးမှာဒီစိတ်ကြီးကအဲ့ဒီကိလေသာကနေမလွတ်ဘူးလား။ရှင်းနေတယ်ဒါရှင်းမှတ်နေစဉ်ကြီးမှာဒါဝိပဿနာမေကလေးနဲ့ဝိပဿနာမေကလေးနဲ့ဘုန်းကြီးတို့ယောဂီများအဲ့တော့ဝိပဿနာဉာဏ်နဲ့အစစ်အစ်ရင့်ကျက်သွားတဲ့အခါကလည်းကြတော့ဟောအဲ့ဒီမင်းညာရသွားပြီးဆိုရင်အဲ့ဒီပုဂ္ဂိုလ်ရာကကိလေသာမှလည်းပဲလွတ်သွားတယ်။ဒေါသဆိုတဲ့ကိလေသာမှလည်းပဲလွတ်သွားတယ်မောဟဆိုတဲ့ကိလေသာမှလည်းပဲလွတ်သွားတယ်။ဒါကတော့ဒီကျမ်းအာလုံးလုံးရောက်တာလေဆိုရင်အထာတမညာရောက်တဲ့အခါလုံးလုံးကြီးလုံးရောက်ပြီးတော့မသွားပြီဘူးလားဗျာအထာတမညာရောက်သွားပြီဆိုရင်ကတော့အဲ့ဒီပုဂ္ဂိုလ်ကကိလေသာတွေကနေအကျိုးနဲ့ပတ်သက်သွားပြီအကျိုးနဲ့ပတ်သက်နေတဲ့အတွက်ကြောင့်မို့လုံးဝလွတ်သွားပြီဒီကိလေသာတွေဒီအဲ့ဒါအရိယဝါဒတစ်ခုပဲဒီလိုကိလေသာတွေကနေလုံးရောက်သွားတာအရိယဝါဒအရိယတို့ရဲ့စံနေနေအဲ့လိုလုံးရောက်သွားပြီဆိုရင်ဘုံဝဆင်းရဲခန္ဓာဆင်းရဲသံသရာဆင်းရဲတွေကိုကြီးတို့ယောဂီများမလွတ်ပြီဘူးလားဗျာအင်းအစင်းရည်အကုန်လုံးညင်းသွားတာလေဒါအရိယဝါဒလေအဲ့လိုလွတ်သွားရင်လွတ်သွားပြီဆိုတာကိုလည်းပဲကိုယ့်ဟာကိုယ်ပဲသိတယ်တခြားပုဂ္ဂိုလ်သိနိုင်မှာမလားကိုယ့်ဟာကိုယ်ပဲသိတယ်ကိုရှုမှတ်နေရင်ရှုမှတ်နေတဲ့ပုဂ္ဂိုလ်မှာပဲသိတယ်အဲ့လိုလွတ်သွားမှကိုယ့်ဟာကိုယ်ရှင်းရှင်းလေးသိသွားတာဟာသူ့မြုပ်တာပညာတဲ့ရာဂဒေါသမောဟတွေမဖြစ်အောင်မဖြစ်နိုင်အောင်လွတ်သွားပြီလို့ရှင်းရှင်းလေးသိတဲ့ပညာပါဘူးဒါနဲ့အရိယဝါဒတစ်ခုပဲဘုန်းကြီးတို့ယုံကြည်တယ်ကျမ်းနာပုဂ္ဂိုလ်ရဲ့စိတ်ဟာတဲ့ဘယ်အာယုံနဲ့တွေ့တူလွတ်လပ်သွားလွတ်လပ်နေတယ်။ကျမ်းနာရဲ့စိတ်ကဘယ်အာယုံနဲ့တွေ့တူမလွတ်ပြီဘူးလား။လွတ်နေတယ်။ဒါကြောင့်လည်းအချုပ်အချင်းအတွေ့အတာရှိသေးရလား။လုံးဝမရှိဘူးကျမ်းနာရဲ့စိတ်ကအချုပ်ချင်းတွေ့တာမရှိတော့ဘူး။မရှိတော့ဉာဏ်နဲ့တွေ့တာတွေ့တယ်လည်းမရှိဘူးဒေါသနဲ့တွေ့တာတွေ့တယ်လည်းမရှိဘူးမောဟနဲ့တွေ့တာမှရှိသေးရလား။မရှိတော့ဘူး။ဒါရှိနေတာနဲ့မှတွေ့တာမှမရှိတော့ပဲတွေ့မရှိတော့တဲ့အတွက်ကြောင့်မို့လုံးလုံးကြီးလွတ်လပ်ပြီးတော့မနေပြီဘူးလားဗျာ။ဒီအဲ့ဒါကိုဘုန်းကြီးတို့ယောဂီများသူဝိမုဒ္ဒစိတ်တာတဲ့ကောင်းစွာလွတ်တော်စိတ်မလွတ်တော်စိတ်လေကောင်းစွာလွတ်တော်စိတ်ရှိရမယ်နောက်တစ်ခါသူဝိမုဒ္ဒပညာကောင်းစွာလွတ်တော်ပညာရှိရမယ်နံပါတ်30ကအရိယဝါဒနံပါတ်30အရိယဝါဒကောင်းစွာလွတ်တော်ပညာရှိရမယ်ဘယ်လိုကောင်းစွာလွတ်ရမှာလဲဆိုရင်ဒိဋ္ဌိဉာဏ်တော်များဥစ္စေတ္တတို့ဤသာဤသာသနာတော်၌ဒိဋ္ဌိယဟန်သည်မင်းငါဒီရသောရာဂတရားကိုဘယ်လိုတော့ပဲအပြီးဒီဥဋ္ဌိဏမူလောအမြင်ရင်းကိုဖြတ်ပြီးဒါနာဝတ္ထုကတော့ဈာမင်းရာကဲ့သို့ဈာမင်းရာကဲ့သို့ပြုအပ်သည်အနဘာဝတပံမဖြစ်ခြင်းကိုကတော့ပြုအပ်၏အာယတိန်နဝကနိုင်နုပါဒဓမ္မောတပံဖြစ်ခြင်းတဘောမရှိဣတိဣဒုပ္ပဇာနာတိတုဤဒေါသောဒေါသကိုဘယ်လိုတော့ပဲအပြီးမောဟမောဟကိုဘယ်လိုတော့ပဲအပြီးဥဋ္ဌိဏမူလောအမြင်ရင်းကိုဖြတ်သည်တဏ္ဍဝတ္ထုကဲ့သို့ထမင်းရာကဲ့သို့ပြုအပ်သည်အနဘာဝံအနဘာဝံမဖြစ်ခြင်းကိုတပံမဖြစ်ခြင်းကိုကဲ့သို့ပြုအပ်၏အာယတိန်နဝကနိုင်နုပါဒဓမ္မောတပံဖြစ်ခြင်းတဘောမရှိဣတိဤလိုပ္ပဇာနာတိတိဘေကဝိယံတော်များဥစ္စေသားတို့ဧဝံကောဤလိုလင်ဘေကုယဟံသည်သူဝိမုဒ္ဒပညောကောင်းစွာလွတ်တော်ပညာရှိသည်ဟောတိစဉ်စဉ်မတွေ့ဖြစ်ပါ၏တော်တည်းဒီရဲ့တန်တားမှာဒီရာဂတရားတွေဒေါသတရားတွေမောဟတရားတွေလွတ်သွားပြီလို့တဖန်ပြန်ပြီးတော့ချင်းရင်ပြီးတော့တိလိုက်တာအဲ့လိုတိလိုက်တာကိုသူဝိမုဒ္ဒပညာတဲ့ကောင်းစွာလွတ်တော့ပညာရှိတယ်။
အဲ့တော့ဒုဝိမုဒ္ဒပညာကောင်းစွာလိုတော့ပညာရှိတယ်အဲ့တော့လွတ်လပ်သွားချောင်းကိုဘုန်းကြီးတို့ယောဂီညာမိမိရဲ့စိတ်တွေဒီလောဘဒေါသစရိုက်ကိစ္စတွေကလွတ်သွားပြီဆိုတာကိုပြန်ပြီးတော့သင်ခြင်းပြီးတော့သိသွားတယ်။ငါ့ရဲ့စိတ်တွေကလွတ်လပ်နေတာပဲ။ဘယ်မှမအချင်းကြီးမရှိတော့ဘူး။အကုန်လုံးလွတ်မြောက်နေတာပဲဆိုတာကိုကိုယ်ပိုင်ဉာဏ်နဲ့ကိုယ်တိုင်သိသွားတာ။ကိုယ်ပိုင်ဉာဏ်နဲ
ောင်းစွာလွတ်မြောက်သွားပြီလို့ချင်းချင်းတဲ့ပစ္စဝကနာညာပညာပါညာပညာတွေလေအင်းချင်းချင်းပြီးတော့သိတဲ့ပစ္စဝကနာညာပညာရဲ့အဲ့လိုချင်းချင်းတာကလေဘယ်ဘုန်းကြီးတို့ယဟန္တာဖြစ်မှသာချင်းချင်းတာမဟုတ်ပါဘူးသောတာပန်ဖြစ်ရင်လည်းအဲ့ဒီသောတာပန်မှာချင်းချင်းတာတွေကျင်းသွားတဲ့နောက်လွတ်မြောက်နေတာကိုသိပါတယ်ပြန်ပြီးတော့ချင်းချင်းတို့သိတယ်တဂရဂံဖြစ်တဲ့ပုဂ္ဂိုလ်ဟာလည်းတဂရဂံကလည်းတဂရဂံရဲ့အလိုက်အနာဂမ်မှလည်းအနာဂမ်ရဲ့အလိုက်ပေါ့ကာမရာဂဗျာပါဒတရားတွေမှလွတ်လောက်နေတာကိုဒီကိုယ်တိုင်ချင်းချင်းပြီးတော့ချင်းချင်းရှားရှားမတွေ့ရဘူးလားချင်းချင်းရှားရှားတွေ့နေရတယ်ယဟန္တာဆိုရင်တော့ဖြင့်ဘုန်းကြီးတို့ယောဂီများအကုန်လုံးလွတ်မြောက်ရမယ်ဒီလိုအဲ့လိုလွတ်မြောက်နေတာကိုလည်းပြန်ပြီးတော့ချင်းချင်းတိုင်းချင်းချင်းတိုင်းလွတ်မြောက်နေကြောင်းကိုချင်းချင်းရှားရှားမတွေ့ရဘူးလားသူအဲ့လိုတွေ့ရတာကိုသူ့ဝိမုဒ္ဒပညာတဲ့ကောင်းစွာလွတ်တော်ပညာရှိတယ်။အဲ့တော့လောဘဒေါသမောဟစတဲ့ကုသိုလ်တရားတွေကလွတ်သွားတယ်။အဲ့လိုလွတ်သွားတာကိုစိတ်ကလွတ်သွားတာကိုနောက်ကစိတ်သဝကနာချင်းချင်းပြီးတော့ပြန်ပြီးရင်ကောင်းစွာလွတ်တော်ပညာအဲ့ဒီအရင်နဲ့ပြည့်စုံပြီဆိုတော့ဘုန်းကြီးတို့ယောဂီများဒီပုဂ္ဂိုလ်ဟာရတ္တမညာပညာဆက်ရောက်ပြီးတော့ယဟနာဖြစ်နေပြီ။ဟုတ်တယ်မလား။ယဟနာဖြစ်သွားပြီဆိုတော့တရားလို့ဆိုတော့အကုန်လုံးသူ့မှာမပြည့်စုံနေဘူးလား။ကျင့်လာအလုံးကိုအကုန်လုံးပြတ်တပ်ပြီးဖြစ်တဲ့အတွက်ကြောင့်မို့ဆင်းရဲမှုတည်းများလည်းအကုန်လုံးမငြင်းနိုင်လေဘူးလားဟောဘုရားတို့ယောဂီများအရိယဝါဒအရိယတို့ရဲ့စံအိမ်ဆိုတာဒီအရိယပုဂ္ဂိုလ်များဒီအရိယတို့ရဲ့စံအိမ်တရားတော်ကြီးတွေနဲ့ပဲအကုန်လုံးမနေကြပြီဘူးလားညာဘုရားရှင်ဟိုပွင့်တော်မူကြီးခဲ့တဲ့ကတုတန်ခေါဏဂုံကတ္တပစတဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးညာနေတကွအားလုံးဘုရားရှင်ရဲ့တပိတာရိယာသူတော်ကောင်းတွေလေဒီအရိယာတို့ရဲ့စံနေအိမ်မှာပဲဒီတရားတွေနဲ့မနေကြပြီဘူးလားဘုန်းကြီးတို့ပွင့်တော်မူစေဖြစ်တဲ့ပွင့်တော်မူပြီးဖြစ်တဲ့ဂေါရမမြတ်စွာဘုရားရှင်လည်းကွဘုရားရှင်ရဲ့တပိတာတန်ခါအရိယာပုဂ္ဂိုလ်များဟာလေဒီအရိယာဝါဒအရိယာတို့ရဲ့စံနေအိမ်တရားတော်များနဲ့ပဲမနေကြပြီဘူးလားညာဒီတရားတော်နဲ့ပဲနေကြပြီနောက်ပွင့်တော်မူတဲ့လက်ရှိတဲ့အရိယာတရားနဲ့စွာဘုရားရှင်နဲ့လည်းကွမြတ်စွာဘုရားရှင်ရဲ့တပိတာရိယာသာဝကတွေလည်းပဲဒီအရိယာတို့ရဲ့စံနေအိမ်တရားရှိတဲ့ဒီအရိယာဝါဒတရားတော်များနဲ့ပဲမနေကြပြီဘူးလားဤဓာတ်နဲ့ပြနေကြရမှာအဲ့လိုနေသွားမှသာလေအပေချင်းရဲ့အာလုံခန္ဓာချင်းရဲ့တန္တရာချင်းရဲ့မငြင်းနေဘူးလားညာဒါကြောင့်ဘုန်းကြီးတို့ယောဂီများလည်းဒီအဲ့ဒီချင်းရဲ့ကိုငြင်းနေတယ်ဆိုရင်ဒီအရိယာတို့ရဲ့စံနေအိမ်ဒီတရားတော်များနဲ့ပြည့်ပြည့်စုံစုံအားထုတ်ပြီးတော့မနေနိုင်ဘူးလားအဲ့လိုအားထုတ်နေလို့ရှိရင်အဲ့ဒီပုဂ္ဂိုလ်အရိယာရဲ့စံနေအိမ်နဲ့မနေရပြီဘူးလားဒီလိုဆိုရင်အပေချင်းရဲ့ခန္ဓာချင်းရဲ့တန်ခါးချင်းရဲ့မလွတ်ပြီဘူးလားနော်လွတ်တယ်အဲ့တော့လောကမှာအိမ်ဆုံးအိမ်ကုန်လေးနဲ့နေရလို့ရှိရင်ဘေးရန်အန္တရာယ်ကြီးရောက်နိုင်တယ်ဟုတ်တယ်မလားချင်းရဲ့နိုင်တယ်အိမ်ကြီးအိမ်ကောင်းနဲ့နေရပြီဆိုရင်ဘေးရန်အန္တရာယ်ကြီးမလွတ်ပြီဘူးလားအဲ့ဒီလိုပဲအခုပုထုရှင်တို့ရဲ့ဘုံကပုထုရှင်တို့ရဲ့နေအိမ်နေရလို့ရှိရင်အပေချင်းရဲ့လွတ်ပါမလားဒီဒီကနေပြီးတော့ဘုန်းကြီးတို့အပေချင်းရဲ့လွတ်နိုင်လို့တဲ့အရိယာတို့ရဲ့စံနေအိမ်နဲ့နေရပြီဆိုတဲ့အခါကလည်းကြတော့အဲ့ဒီအပေချင်းရဲ့ခန္ဓာချင်းရဲ့တန်ခါးချင်းရဲ့မလွတ်နိုင်ပြီဘူးလားလွတ်ပြီးတော့အာလုံးမချမ်းသာပြီဘူးလားကဲဒါကြောင့်အရိယာတို့ရဲ့စံနေနဲ့နေနိုင်ဖို့အတွက်ဘုန်းကြီးကဘုန်းကြီးတို့ရှင်မင်းဝဓမ္မမိသားစုများကိုအရိယာဝါဒဆိုတဲ့အရိယာတို့ရဲ့စံနေတရားတော်ကြီးဟောကြားပေးခြင်းဖြစ်ပါလေကဲဒါလေးနောက်ဆုံးဖြစ်တဲ့ဆောက်ပုလေးဆိုအောင်စိတ်ကောင်းစွာလွတ်ပညာလွတ်မချို့ကုန်စေပါစိတ်ကောင်းစွာလွတ်ပညာလွတ်မချို့ကုန်စေပါ ယရိယဝါဒတရားတော်7ပါးကိုမြတ်စွာဘုရားအရိယဝါဒတုတ်တမမဟောခဲ့ပြီဘူးလားဘယ်သူဟောခဲ့တာလဲမြတ်စွာဘုရားဟောခဲ့တာဒါကြောင့်အရိယဝါဒဟောဖို့ပြဗုဒ္ဓမြတ်ဘုရားလို့ဒီမှာသံဃာလေးကြီးတတ်ထားရအောင်အရိယာဝါဒဟောဖို့ပြဗုဒ္ဓမြတ်ဘုရားအရိယာဝါဒဟောဖို့ပြဗုဒ္ဓမြတ်ဘုရား
ဆိုဘုန်းကြီးတို့ယောဂီများအရိယာတို့ရဲ့စံနေတရား7ပါးပြီးဆုံးသွားပြီဟုတ်တယ်မလားဒီတရားတွေနဲ့ဒါမိမိတို့ပြည့်စုံနေလို့ရှိရင်အပယ်ဆင်းရဲခန္ဓာဆင်းရဲတဏ္ဍာဆင်းရဲမလွတ်နိုင်ဘူးလားကြည့်ဒီအရိယာတို့ရဲ့စံနေရင်နေရခြင်းဟာဒီအပယ်ဆင်းရဲတွေကအားလုံးလွတ်မြောက်ပြီးတော့မချမ်းသာပြီဘူးလားဒါကြောင့်ဘုန်းကြီးတို့ယောဂီများလည်းအရိယာတို့ရဲ့စံနေရင်နေနိုင်အောင်အထူးအားဖြင့်ဒီပတာရဲ့ခင်နာစေတတာတတိအဆောင်လျှောက်လေးထားပြီးတော့ဒါမပြတ်ရှုမှတ်သွားမယ်ဆိုရင်ပြည့်စုံခြင်းနဲ့ဂုဏ်တွေနဲ့ရောမပြည့်စုံနိုင်ဘူးလားပယ်ပြီးပယ်လိုက်တဲ့တရားတွေရောမပယ်နိုင်ဘူးလားအားလုံးပယ်သွားပြီးတဲ့အခါကျတော့နောက်ဆုံးဟောသူဤတမမိမိရဲ့စိတ်ဟာရာဇံဒေါသမောဟတရားတွေကနေပြီးတော့လွတ်မြောက်တဲ့ပါရမီတို့ရှိနေခြင်းရတ္တမညာပူညာဖြစ်အောင်မရနိုင်ဘူးလားဟင်းအဲ့ဒီကနေလွတ်မြောက်သွားရကိုတပန်းပြန်ပြီးတော့ဆင်ញံပြီးတော့ဟောသီမုဒ္ဒာတဲ့ဒီရဲ့ပညာနဲ့သင်ရင်ပြီးတော့ပြစ္ဆောကနာဉာဏ်နဲ့ရောမသိနိုင်ဘူးလားဟင်းအဲ့ဒီအဆင့်တန်းရောက်သွားပြီဆိုရင်ဘဝသင်ရင်ခန္ဓာသင်ရင်တဏ္ဍာသင်ရင်တွေလုံးဝမငြိမ်းနိုင်ဘူးလားဗျာအရိယာတို့ရဲ့စံနေအိမ်ထဲမှာချမ်းသာသာသာကြီးနေထိုင်ဆံပြန်သွားနိုင်ပြီနော်ဒါကြောင့်ယေဟိကိစီဘေခဝေအတူတမ္မဒနာအရိယာအရိယာဝါသေးအဝသိန်းတုဒါဗိတိဣမေဝါတ္တအရိယာဝါသေးအဝသိန်းတုယေဟိကေစီဘေကဝေအနာဂတမတ္တနာဝရိယာရိယဝါသေးအဝသိတံတိသဗ္ဗေတေဣဒသဗ္ဗေတေဣမေဝဒန္တာရိယဝါသေးအဝသိတံတိယေဟိကေစီဘေကဝေဣတရေရိယာရိယဝါသေးအဝသံတိသဗ္ဗေတေဣမေဝဒန္တာရိယဝါသေးအဝသံတိဣမေကောဘေကဝေဒန္တာရိယဝါသာဇေရိယအဝသိတုဝအဝသံတုဝအဝသိတံတိဝါဒါလေးသုံးပါပြီဆိုရင်ဘုန်းကြီးတို့ယောဂီများဒါတို့ခေါ်ပြီးတော့ဒီနေ့တရားသိမ့်မယ်နော်ဒေကဝိယံတော်များအိုချက်သားတို့အတိတမတ္တနာလုံးလေးကြည့်တော်ချင်းကကာလ၌ယေဟိကေစီအမှတ်မရှိကုန်သောအရိယာကိလေသာကင်းစဉ်အရိယသခင်ရှင်ကောင်းအရှင်မြတ်တို့သည်အရိယဝါဒီအရိယာတို့၏စံနေအင်းတရားတော်တို့ကိုအဝတိန်သူရှေအခါကလည်းမိဝဲနေထိုင်နေကြတဲ့သုံးဆံနေကြကြလီကုန်ပြီ။ဒါဖြင့်အလုံးစုံကုန်သောတေရိယာ။ဒါဖြင့်အလုံးစုံကုန်သောတေတော်ရိယာသခင်တို့ရှင်ကောင်းအရှင်မြတ်တို့သည်။ဣမိဝါဒတရိယာဝါတိ။ဤရိယာတို့၏စံနေတရားဆေဘာတို့ကိုသာလျင်အဝတိန်သူမိဝဲနေထိုင်တော်မူကြလီကုန်ပြီ။ဒေဝိယံတော်များအိုချင်းသားတို့အနာဂတမတ္တနာနောင်အနာဂတ်ကာလ၌လည်းယေဟိကေစီအကျဉ်မှမရှိကုန်သောအရိယဝါဒီကိလေသာချင်းစေရိယတခင်ရှင်ကောင်းအရှင်မြတ်တို့ကိုအဝသိတံတိသရင်သုံးဆံပြီးတော့အဝသိတံတိအရိယာတို့ဤသံနေတရားတို့သို့သရင်သုံးဆံပြီးတော့မူကြကုန်လတံဒါဖြင့်တေသဗ္ဗေလုံးစုံကုန်သောတေထုတေတောရိယာတခင်ရှင်ကောင်းအရှင်မြတ်တို့သည်ဣမေဝါဒတရိယာဝတိဤရိယာတို့ဤသံနေတရားဆေဘာတို့ကိုအဝတိတံတိတရင်သုံးဆံနေတော်မူကြအကုန်လတံဘေကဝေယံတို့များအိုရှင်သားတို့ဣဒါရဟိဤအခုပြစ္ဆုတ်ပံကာလ၌လေပြစ္ဆုတ်ပံကာလဆိုတာကိုမိမိတို့ကိုလက်ရှိအချိန်ခံကာလကိုပြစ္ဆုတ်ပံကာလခေါ်တယ်ဘေကဝေယံတို့များအိုရှင်သားတို့ဣဒ္ဓရဟိဤအခုပြစ္ဆုတ်ပံကာလ၌လေယေကိစီအမှတ်မရှိကုန်သောအရိယာကိလေသာကင်းစင်အရိယာတခင်ရှင်ကောင်းခြင်းနဲ့တို့သည်အရိယဝါတိအရိယာတို့၏စံနေတရားတော်တို့ကိုအဝတ္တံတိမိဝဲစံနေတော်မူကြကုန်၏ဘုန်းကြီးတို့ဘုရားရှင်နှင့်တကားဝင့်တော်မူတော်တဲ့ဘုန်းကြီးတို့ဝရမမြတ်စွာဘုရားရှင်နှင့်တကားအားလုံးတို့ဘုရားရှင်ရဲ့တဏိတာအရိယတာဝကရိယာဒီအရိယတို့ရဲ့စံနေအိမ်မဆံရပြီဘူးလားအရိယတို့ရဲ့စံနေအိမ်မမီဝဲစံနေကြပြီဒါပေအလုံးစုံကုန်သောတေဒိုသတ်ပြီးလုံးစုံကုန်သောတေဒိုအိယတခေရှင်ကောင်းရှင်မြတ်တို့သည်ဤမိဝါဒတာရိယဝါတိဤရိယတို့၏စံနေတရားဆေဘာတို့ကိုသာလျှင်အဝတ္တံတိတရင်သုံးပြီးတော့မူကြလေကုန်၏ဒေကဝိယံတို့များအိုရှင်သားတို့ဧကဝိယံတော်များဥစ္စေသားတို့အရိယဝန္တာရိယဝတ္တတရားတော်တို့သည်ဣမိခောဓတ္တဤစေဘာတို့ပါပေသည်ယေမြင့်စေဘာတော်ရိယတို့ဤသံနေတရားတော်တို့ကိုအရိယာရိယသခင်အရှင်ကောင်းအရှင်မြတ်တို့သည်အဝတိန်တူဝါ
Awa deng duwa shiga le huiwe ni tai ngeja dren to sa ni geja li gongbi. Awa dan diwa dren to sa ni do muja li gongbi. Awa deng dan diwa dren to sa ni do muja gongli leda. Idi ito baga wa do pono deke baya sin guro miya jidi. Hosa kongswa madwi hojya ro muge babi dari.